ဒီကနေ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကြီးမှုကျင်းပတဲ့ရှေးလေးလုံးအရေးတော်ပုံနေ့အခမ်းအနားကိုတက်ရောက်လာကြတဲ့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတပြည်ထောင်စုဝန်ကြီးချုပ်လွှတ်တော်ကိုယ်စားလှယ်တော်များအမျိုးသားညီညွတ်ရေးတိုင်းပင်ကောင်စီမှကိုယ်စားလှယ်တော်ကြီးများတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများအပါအဝင်နိုင်ငံရေးပါတီအသီးအသီးမှခေါင်းဆောင်များနဲ့ကိုယ်စားလှယ်များအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်များနဲ့နိုင်ငံတကာကတန်တမာများဧည့်သည်တော်များဂေါ်ဒီရှိလူကြီးလူကြီးမင်းများနဲ့နိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံကျန်းမာကြပါစေတိုင်းပြည်နဲ့လူမျိုးကြိုစတဲ့တဘူထမ်းရွက်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သရင်နှုတ်ခွန်းဆက်တာပါတယ်ဒီကနေ့ရှေ့လေးလုံးအရေးတော်ပုံအထိတ်အမှတ်အခမ်းအနားကိုတိုင်းပြည်မှာဒီမိုကရေစီစနစ်အခြေတည်ကျင့်သုံးနိုင်ဖို့အသက်ပေးဆက်ခဲ့ကြရတဲ့သူရဲကောင်းအပေါင်းတို့ကိုအောက်မေ့သတိရစိတ်နဲ့စီစဉ်ကျင်းပတဲ့အတွက်ရောဒီကနေ့လိုအထင်ကြီးရအခမ်းအနားမှာဖိတ်ကြားတဲ့အတွက်ရောကျေးဇူးတင်ပါတယ်ပထမဆုံးလေးစားစွာကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ဆယ်စုနှစ်ဒီလီလီပြောင်းခဲ့ပြီမဲ့88လို့ပြောလိုက်ရင်ကဘာတည်တဲ့၍ဖြောက်ဖြက်လို့မရနိုင်တဲ့သွေးတွေနဲ့ရင်ခဲ့ရတဲ့မော်ကွန်အသက်တွေနဲ့ရင်ခဲ့ရတဲ့သမိုင်းစာမျက်နှာအဖြစ်တက်တည်ထူနေသလို88ကဒရေတီခဲ့တဲ့စစ်အာဏာရှင်တွေပြုတ်ကြရေးဒီမိုကရေစီရရှိရေးဆိုတဲ့မြန်မာပြည်သူတို့ရဲ့ခိုင်မာတဲ့တန်တိဌံမြဲမြံတဲ့ကြံ့ခိုင်မှုတွေကိုဒီကနေ့အထိရှင်သန်ကိန်းအောင်နေစေဖြစ်ပါတယ်ဒီမှာဒီမိုကရေစီစနစ်ကျင့်သုံးမှဖွံ့ဖြိုးတိုးတက်မယ်အာဏာရှင်တွေကိုအဆုံးတတ်နိုင်မှစစ်မှန်တဲ့ငြိမ်းချမ်းမှုတွေရရှိမယ်ဆိုတာ1988ခုနှစ်ကတည်းကလူထုကရှင်းရှင်းလင်းလင်းသိမြင်ခဲ့ပြီးဖြစ်ပါတယ်ဒီမိုကရေစီနီလာနဲ့လူထုထောက်ခံမှုမရရှိနိုင်တဲ့စစ်အာဏာရှင်တွေဟာမြန်မာပြည်သူလူထုရဲ့ဒီမိုကရေစီလိုလားပြင်းပြမှုတွေလက်နက်နဲ့အကြမ်းဖက်ဖျက်ဆီးဖို့ဒီကနေ့နီးပညာခင့်မှအထိကျိုးပန်းနေစေလဲဖြစ်ပါတယ်လက်နဲ့အင်အားဘယ်လိုသာသာလူအားကိုမဖြူချနိုင်ဘူးဆိုတာဒီကနေ့တက်တည်ပြနိုင်ခဲ့ပြီဖြစ်ပါတယ်ရှစ်လေးလုံးလူတို့အရေးတော်ပုံကြီးဟာအသက်သွေးချွေးပေါင်းများစွာတည်ခဲ့ရတဲ့လူတို့အရေးတော်ပုံကြီးဖြစ်တယ်လို့တိုင်းပြည်ရဲ့အနာဂတ်ခေါင်းဆောင်များစွာကိုလည်းမွေးထုတ်ပေးနိုင်ခဲ့ပါတယ်ရှစ်လေးလုံးအရေးတော်ပုံဟာမိမိတို့နိုင်ငံမှာဒီမိုကရေစီစတင်ရာခြေလှမ်းဖြစ်တယ်လို့မိမိတို့အတွက်အတိတ်သမိုင်းတစ်ခုတက်တက်မဟုတ်ပဲတိုင်းပြည်ရဲ့နိုင်ငံရေးစနစ်အတွက်လူထုဘဝအပြောင်းအလဲအတွက်ကြီးမားတဲ့စုစည်းညီညွတ်မှုကိုရယူတည်ဆောက်နိုင်ခဲ့တဲ့သမိုင်းမှတ်တိုင်လည်းဖြစ်ပါတယ်ဒီမိုကရေစီလိုလားသူတွေတိုင်းပြည်နဲ့လူမျိုးကိုချစ်မြတ်နိုးသူတွေရဲ့စုစည်းညီညွတ်မှုကြောင့်ပဲတပါတီအာဏာရှင်စနစ်ကိုလည်းဖြိုချနိုင်ခဲ့တာဖြစ်ပါတယ်ဒီကနေ့ပြစ်ဆုပ်ပံတမိုင်းဖြစ်တဲ့ຫນွေဦးတော်လံရေးမှာလည်းနောင်လာနောက်သားတို့လေးစားတံပိုးထားရတဲ့ကောင်းမွေဖြစ်ခြံထားနိုင်ခဲ့ရလေအောင်မိမိတို့အားလုံးကစီလုံးညီညွတ်မှုကိုယခုတည်းခိုင်မာအားကောင်းစွာစုစည်းတည်ဆောက်လျက်အတူတကွရှေ့ဆက်ချီတက်ကြရမှာဖြစ်ပါတယ်အကြတဲ့ရှင်ရဲ့ဒုက္ခမျိုးစုံနဲ့ရင်ဆိုင်နေကြရသည့်တိုင်ပြည်သူတွေလူငယ်တွေကရှိသမျှအားနိုင်သမျှဝန်နဲ့ဆက်လက်ချီတက်နေစေဖြစ်ပါလေပြည်တင်းလျင်မင်းမခံနိုင်ဆိုသလိုပြည်သူလူထုရဲ့ထောက်ခံမှုဘယ်တော့မှမရခဲ့တဲ့စစ်အာဏာရှင်တွေဟာအနည်းနဲ့အမြန်ကြာဆုံးတော့မယ်ဆိုတာခိုင်ခိုင်မာမာယုံကြည်ပါတယ်နှစ်ပေါင်းဘယ်လောက်ကြာကြာစစ်တပ်ဟာပြည်သူကိုလေးစားတဲ့ပြည်သူ့ဆန္ဒကိုတံပိုးထားတဲ့အဖွဲ့အစည်းတရအဖြစ်ယဉ်ကျေးတဲ့အမှုအကျင့်တွေမရှိခဲ့ဘူးပြည်သူဟာလည်းစစ်အာဏာရှင်တွေစစ်ဘုရုပ်တွေဆိုတာတိုင်းပြည်ရဲ့အဖြစ်သမားသဘုံတရားများအဖြစ်ရှုမြင်ပြီးပြက်ပြက်သားသားဆန့်ကျင်တော်လှန်နေကြတာဖြစ်ပါလေဒီနေ့ခေတ်မှာလူမှုကိုဝါရမှိုင်းနဲ့စစ်ဖနအောင်ပြန်အသက်သွင်းဖို့ကြိုးပမ်းလာလဲအောင်မြင်မှာမဟုတ်ပါဘူးစစ်တပ်နဲ့စစ်တပ်ဖွဲ့ဝင်တွေရဲ့မရေရာတဲ့အနာဂတ်ကိုပဲဖြစ်ပေါ်လာစေမှာဖြစ်ပါတယ်ဒီကနေ့
ကျူးလွန်ခဲ့ကြတဲ့ရာဇဝတ်မှုတွေအပေါ်တာဝန်ခံရအောင်မှလည်းဖြစ်ပါလေ။ဒီကနေ့ຫນွေဦးတော်လှန်ရေးရဲ့အဓိကပန်းနိုင်ဟာဒီမိုကရေစီပြန်လည်ရရှိရေးတွေမဟုတ်ဘူး။စစ်မှန်တဲ့ငြိမ်းချမ်းခြင်းနဲ့အတူဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်သွားနိုင်မှုဖြစ်ပါလေ။လူငယ်တွေပြည်သူတွေဟာစစ်တပ်ကိုစစ်တမ်းရပြန်ဖို့တွေမဟုတ်ပါဘူး။အကြောက်တရားမရှိလွတ်လပ်ခြင်းနဲ့ငြိမ်းချမ်းခြင်းကိုတပြည်တော်လုံးမှခံစားနိုင်မှုအထိဖြစ်ပါလေ။ဒီလိုဖြစ်ဖို့ဆိုရင်စစ်အာဏာရှင်တွေကိုနှီးကုန်းချုပ်အဆုံးတက်ပြီးတိုင်းရင်းသားလူမျိုးအဖွဲ့ပေါင်းစုံရဲ့ညီညွတ်ခြင်းနဲ့အတူပြည်သူတွေရဲ့အိမ်မက်လူငယ်တွေရဲ့မျှော်လင့်ချက်ကိုအမြန်ဆုံးအကောင်အထည်ဖော်ဆောင်နိုင်မှုဆက်လက်ကြိုးစားသွားကြရမှာဖြစ်ပါလေ။ပြည်တော်စုလွတ်တော်ကိုစားပြုကော်မတီဟာပြည်သူလူထုကဒီမိုကရေစီနည်းကြရွေးကောက်တင်ပြောက်ခဲ့ကြတဲ့လွှတ်တော်ကိုယ်စားလှယ်များရဲ့ကိုစားပြုအဖွဲ့အစည်းဖြစ်တာနဲ့အညီဒီမိုကရေစီစံတန်မိုးတွေကိုလေးစားလိုက်နာပြီးပြည်သူဆန္ဒတွေကိုအကောင်အထည်ဖော်ဆောင်နိုင်ဖို့ပြည်သူသဘောထားနဲ့အညီຫນွေဦးတော်လှန်ရေးကြီးအောင်မြင်ရေးအတွက်ပူးပေါင်းပါဝင်ဆောင်ရွက်သွားမယ်ဆိုတာကိုဒီကနေ့အခမ်းအနားမှာထပ်လောင်းဂရုပြုပြောကြလိုပါတယ်ဘယ်လိုအခြေအနေဖြစ်ပါစေလူလူရဲ့ဆန္ဒကိုလေးစားပြီးဒီမိုကရေစီစံနှုန်းတွေကိုကာကွယ်ထိမ့်သိမ်းသွားနိုင်ဖို့ဆက်လက်ကြိုးပမ်းနေမှာဖြစ်ပါတယ်။1988ကနေစတင်ခဲ့တဲ့ဒီမိုကရေစီခရီးကြမ်းဟာဒီကနေ့အထိတပြီးမတတ်သေးပါဘူး။အတိတ်ကအတွေ့အကြုံတွေဖြစ်စဉ်တွေကိုသင်ခန်းစာယူပြီးလက်ရှိတော်လှန်ရေးကြီးမှာအသုံးချပြုပြင်ရှောက်လှမ်းကြမယ်ဆိုရင်မိမိတို့ရဲ့ရည်မှန်းချက်ကိုမြန်မြန်ဆန်ဆန်အကောင့်ထဲပေါ်ဆောင်နိုင်မှာအခိုင်အမာကြုံကြည့်ပါလေဒီကနေ့တော်လှန်ရေးအောင်ပွဲဆင်နိုင်မှဒီမိုကရေစီအရေးအသက်ပေးခဲ့ကြတဲ့အာဇာနီသူရဲကောင်းအပေါင်းတို့ရဲ့တော်လှန်ဝီဉ္ဉေများဟာအေးချမ်းစွာအနားယူနိုင်မှာဖြစ်ပါလေဒါကြောင့်ဒီကနေ့ຫນွေဦးတော်လှန်ရေးမှာညီညွတ်ချင်းအင်အားဖြင့်စစ်အာဏာရှင်တွေကိုအပြီးတိုင်ဖြိုချပြီးအသက်ပေးဆက်ခဲ့ရတဲ့သူရဲကောင်းတွေအတွက်အနာဂတ်မျိုးဆက်တို့အတွက်ငြိမ်းချမ်းတဲ့အနာဂတ်တိုင်းပြည်တည်ဆောက်သွားနိုင်ဖို့တွဲလက်ညီညီဆက်လက်ရှောက်လှမ်းကြပါစို့လို့လေးလေးနက်နက်တိုက်တွန်းရင်းတိုင်းရင်းသားပြည်သူများတော်လှန်ရေးအင်အားစုများအားလုံးအနေဖြင့်နောက်ထပ်ကြုံတွေ့ရမယ့်စိန်ခေါ်မှုအခက်အခဲများကိုရှစ်လေးလုံးစိတ်ဓာတ်နဲ့ရင်ဆိုင်ကြော်ဖြတ်ပြီးအောင်မြင်မှုပန်းနိုင်ကိုအများဆုံးရောက်ရှိပါစေကြောင်းဆန္ဒပြုရင်းဤကုန်းချုပ်အပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ကိုမုတ်ချအောင်ရမည်Thank you.